မင်္ဂလာပါကျွန်တော်တို့ MAUC သင်တန်းကနေပြီးတော့ဒီတစ်ခါ online class ကိုမေးထားတဲ့သူတွေအနေနဲ့ online class ပညာဒါနအတန်းလေးအကြောင်းရှင်းပြခြင်းပါတယ်အရှိမတုန်းကတော့ပညာဒါနအတန်းလေးတွေကိုကျွန်တော်တို့ MAUC လဲတဲ့ MAUC မြောက်တဲ့ကုံမှာပေါ့နော်ပညာဒါနအတန်းလေးလုပ်ခဲ့တယ်ဒါပေမဲ့တချို့ကကျတော့အဝေးရောက်နေတဲ့သူတွေသင်တန်းကိုလာပြီးတော့အချိန်ပေးပြီးတက်ဖို့အဆင်မပြေတဲ့သူတွေက online class လေးလည်းပြုလုပ်ပေးပါလို့တောင်းဆိုတာဖြစ်တဲ့အကြောင်းမလို့ကျွန်တော်တို့လည်းဒီလာမဲ့ January လထဲမှာonline class တွေပြုလုပ်ထားမှာဖြစ်ပါတယ်ဒီပညာနာအတန်းကလည်းအရင်ပညာနာအတန်းတွေလိုပဲ project drawing ဆွဲတာဖြစ်ပါတယ်ဆိုတော့ဒီ project drawing ဆွဲဖို့အတွက်အခြေခံအပြင်တော့တက်ချင်တဲ့သူတွေက AutoCAD basic အခြေခံသိထားဖို့လိုအပ်တယ်ကျွန်တော်တို့ကကြတော့ဒီပညာနာအတန်းလေးတွေမှာ line တွေ circle တွေ offset တွေအဲ့လိုမျိုးအခြေခံ command တွေတော့ပြန်ပြီးတော့သင်ပေးမှာမဟုတ်ဘူး 2D အခြေခံတွေရှိထားတဲ့သူတွေအနေနဲ့ project ဆွဲတဲ့အခါမှာဘယ်ဟာတွေလေ့လာရမယ်เนาะ project နဲ့ပတ်သက်တဲ့ usage တွေ layer အသုံးအနှုန်းတွေ dimension annotation block project တစ်ခုကို scale ချိန်နဲ့ print ထုတ်တယ် layout တွေချိန်နဲ့ paper setup တွေလုပ်တယ် plot style တွေအကြောင်းဒါမျိုးတွေပေါ့နော် project ဆွဲတဲ့အခါမှာလိုအပ်တဲ့အချက်လက်လေးတွေကိုကျွန်တော်၄ရက်တာကာလပညာဒါနပြုလုပ်ပေးသားမှာဖြစ်ပါတယ်အဲ့တော့ဒီပညာဒါနအတန်းလေးကိုတက်ချင်တဲ့သူတွေအနေနဲ့ကျွန်တော်တို့ရဲ့ဒီ Facebook page message ကနေပြီးတော့လာပြီးတော့ form ဖြည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီတန်းလေးတက်သွားပြီးပါပြီဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုလူတွေအတွက်အဓိကအကျိုးရှိမလဲဆိုတော့M&E တွေ mechanical တွေ civil တွေ electrical တွေဆိုတာထက် AutoCAD ကိုသုံးပြီးတော့ပုံတွေဆွဲတဲ့အခါမှာဘာတွေအခြေခံသိဖို့လိုအပ်လဲဘယ်အကြောင်းအရာတွေကိုတော့ဘယ်လိုကျွမ်းကျင်သွားမလဲဆိုတာကိုကျွန်တော်တို့ sharing လုပ်သွားမှာဖြစ်တဲ့အကြောင်းမလို့သင်တန်းပြီးတဲ့သူတွေကဒီအချက်လက်လေးတွေကိုတော့အကျိုးရှိသွားမယ်လို့ကျွန်တော်တို့ယူဆပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ MAUC သင်တန်းရဲ့ပညာဒါန project drafting အတန်းလေးကိုတက်ချင်တဲ့သူတွေအနေနဲ့ဒီဗီဒီယိုလေးကြည့်ပြီးတဲ့အချိန်မှာစိတ်ဝင်စားရဆိုလို့ရှိရင်ကျွန်တော်တို့ Facebook page message ကနေပြီးတော့ဆက်သွယ်ပြီးတော့ form တွေတောင်းယူလို့ရပါတယ်နောက်တစ်ခုကျတော့ပညာနာအတန်းလေးရဲ့ deposit လေးကျွန်တော်တို့ကောက်ခံထားပါတယ်deposit ကောက်ရတဲ့ရည်ရွယ်ချက်ကလည်းကျွန်တော်ရှေ့ကပညာနာ class တွေမှာအများတန်းပြောသလိုပဲတချို့ကျတော့ပညာနာဆိုတော့ form တွေဖြည့်ပြီးတော့လာပြီးတော့မတက်ကြဘူးနောက်တစ်ခုကျတော့တရက်ပဲတက်လိုက်တယ်နောက်တော့ဆက်မတက်တော့ဘူးနောက် project တွေမှန်မှန်လိုက်မဆွဲဘူးပေါ့နော်အဲ့လိုမျိုးဖြစ်တာခဏရှိတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့အနေနဲ့ deposit fee တွေပညာနာအတန်းလေးမကြိုင်းခင်မှာကြိုပြီးတော့ကောက်ခံထားတာဒါပေမဲ့အဲ့ဒီ deposit fee ကပညာနာအတန်းကျွန်တော်၄ရက်ကတာကလာပြီးသွားတဲ့အချိန်မှာကျွန်တော်တို့ပြန်ပေးမှာဖြစ်ပါတယ်ဒါပေမဲ့အတန်းလေးတော့မှန်အောင်တက်ဖို့လိုပါတယ်ဆိုတော့ဒီအတန်းလေးလည်းအားလုံးအတွက်အကျိုးရှိမလို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့တက်ချင်တဲ့သူတွေအနေနဲ့ကျွန်တော်တို့ရဲ့ page message ကနေပြီးတော့ link လေးတွေ form ဖြည့်ဖို့အတွက်ဆက်သွယ်ပေးကြဖို့မေတ္တာရပ်ခံပါတယ်ဒါဆိုရင်အားလုံးပဲကျွန်တော်တို့ပညာဒါနအတန်းမှာတွေ့ကြပါမယ်အားလုံးကျေးဇူးအများကြီးတင်ပါတယ်